ောင်မြို့မှာ ARI မြေကမ်းမပြိုကျမှုဆက်လက်ဖြစ်ပွားနေပြီးတော့လူနေရပ်ကွက်နဲ့အုတ်ရှိပင်ကားလန်းနာအထိရောက်လာနေပါပြီ။ဒီသတင်းကိုတော့ခွန်မသာကတင်ဆက်ထားပါခင်ဗျာ။ပဲခူးတိုင်းပန်တောင်မြို့မှာ ARI မြေကမ်းပါပြိုကျနေတာဟာအုတ်ရှိပင်ကားလန်းနဲ့တပေကျော်လောက်အကွာအထိရောက်နေပြီဖြစ်ပါတယ်။ကမ်းပါပြိုတာဟာဒီတောက်ချောင်တဒါအထိအရန်နီးကနေတာကြောင့်ဖြတ်သွားတဲ့ကားတွေဆိုင်ကတဲ့အပါအန္တရာယ်ရှိနေတဲ့အနေအထားမှာရောက်နေတာဖြစ်ပါတယ်။လူကြီးလာပါတယ်။ဒီတောက်ချောင်ကဒီတောက်ချောင်ပါလား။လာပြီးတော့ကြည့်သွားတယ်။နောက်ပြီးတော့ဒါတွေကဘာမှအခုချိန်ထူထောင်မှာဖြစ်မှာဒီနွေဆိုလို့ရှိရင်ဒီဘက်ကတောင်ဟိုဘက်ကတောင်ဒီချောင်းကြီးကဒီလိုတက်တယ်ဟိုဘက်ကတောင်ကြီးဟိုဘက်ကမြေချောင်းမရှိဘူးတော့မောင်းလို့မရဒီကပဲမောင်းတယ်အတက်တဲ့နေရာတို့ကကျွန်တော်ကြောက်တယ်မဆုံးဒါညာတော့လောဆယ်မှာတော့ကမ်းပါပြိုတဲ့အိမ်တွေနဲ့ဆက်မချရတဲ့အိမ်30လောက်ကိုပြီးခဲ့တဲ့မတ်လတုန်းကနေရာပြောင်းရွှေ့ပေးခဲ့ရပြီးအချို့အိမ်တွေကိုတစ်တော်ဝင်အထဲမှာယာယီနေရာချပေးထားပါတယ်သူတို့မှာဇာဝတ်နေရဲ့အခက်အခဲတွေရှိနေသလိုအခုတော့သူတို့တွေကိုတိတော်ဝင်ကနေပြောင်းရွှေ့ခိုင်းနေပြီလို့လည်းပြောပါတယ်။တို့တော့ပြောရတာရင်တရင်ကျလောက်တံမောင်းလောက်ကိုပြောင်းပြရမယ်တဲ့။အဲဒီကဟိုဟာသူတို့ရုံးဆောင်မှာလားဘာလဲမသိဘူးဆရာကြီးက။အဲသူတို့အိမ်ရချရဲ့နေရာပြောင်းပြရမယ်အဲ့ဒါတော့ပြောတယ်။ဒီနေရာတော့မပြောင်းညွန်ဆရာကြီးက။ဘာလို့လဲဆိုတော့ဒီမနေရာပြောင်းရမယ်ဆိုရင်တော့ကျမတို့မှာလှည့်လည်းမရှိဘူးဘာလည်းမရှိဘူးဆိုတော့ဟိုရေတော်ထဲမှာနေရမှာဆိုတော့အဲ့ဒါဒီမှာပဲကျမတို့နေချင်ပါတယ်။ဒေသခံအနာပိုင်တွေအနေနဲ့လည်းကမ်းပါပြိုကျမှုတွေမဖြစ်ခင်နိုင်ငံတော်ကိုကြိုတင်အချင်းချင်းတင်ပြတာတွေရှိပါတယ်။နောက်ပိုင်းမှာတော့လူနေအိမ်တွေပါလာပြီးကယ်ဆယ်ရေးကိစ္စတွေလှုပ်ဆောင်ရတဲ့အထိဖြစ်လာခဲ့ပါတယ်။သက်ဆိုင်ရာကတော့ဘတ်ဂျက်မကျသေးဘူးဆိုတဲ့အကြောင်းပြချက်နဲ့ထိရောက်တဲ့ဆောင်ရွက်မှုတွေမလုပ်နိုင်သေးပါဘူး။စီစာရက်ကွက်ပြီးတော့ကျွန်တော်စီစာရက်ကွက်ကကဘာပြုံမှုတွေတိတ်များလာတဲ့အခါကျတော့ကျွန်တော်တက်ကိုစတင်တယ်။စတင်ကချင်းချင်းတင်တာပေါ့။ဘတ်ဂျက်မကျသေးလို့ဘတ်ဂျက်မကျသေးလို့အဲဘတ်ဂျက်ဆောင်ရွက်ဆောင်ရွက်ရတယ်ကျွန်တော်တို့ဒါကြီးကတပြည့်ပြည့်ကောင်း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 ရှေ့ရနေပြီးတော့သူတို့ကတုတ်ဖို့လုပ်တယ်ရေရင်းတမန်ပေါ့နော်အဲအတမန်တုတ်ဖို့ဆိုတဲ့ဥစ္စာကိုလုပ်တယ်အဲ့ဒီတုတ်လို့မှမရတဲ့အဆုံးချက်လို့ရှင်တော့ဟလာ plan B အနေနဲ့ကတော့ဒီဥစ္စာကိုလွှတ်လိုက်တော့လွှတ်လိုက်တော့ပြီးတော့ဆရာတို့ဘုဘက်ကနေပြီးတော့ဆက်တယ်နန်းတော်မူတယ်ဆက်ပြီးတုံးတယ်ဆရာမှတ်မိတဲ့လောက်ကတော့ဝင်းကျုံနဲ့ဆရာတို့ဒါအနည်းကဒါပြောခဲ့တဲ့ဥစ္စာကတော့ plan A ရှိတယ် plan B ရှိတယ်အခုလိုကမ်းပါပြိုကျရတာဟာကြောက်စုံမော်တော်တွေကြောင့်ဖြစ်နိုင်တယ်လို့လည်းယူဆနေကြပါတယ်အရင်တုန်းကလည်းရေတောင်မွေးဆိုပြီးဝါဒီခြုံတွေနဲ့တဲအိတ်တွေကိုပီနန်ကျိုးတွေနဲ့ချီပြီးရေထဲကိုလာချတာတွေလှုပ်ဆောင်ခဲ့ပါတယ်ဒါပေမဲ့ကမ်းပါပြိုတာကိုမတားနိုင်ခဲ့ပါဘူးကမ်းပါပြိုကျတာဟာပြီးခဲ့တဲ့2012ခုနှစ်ကတည်းကစပြီးစိုးရင်ရတဲ့အခြေအနေတွေစတင်ပြတ်ခဲ့တာပါ2014ခုနှစ်မှာတော့လူနေအိမ်ရပ်ကွက်တွေနဲ့လမ်းမကြီးတွေကိုပါချင်းကျောက်လာနေတာဖြစ်ပါတယ်ကျွန်တော်ခွန်ပါတာပါ